လာထုတ်လဲကျွန်တော်ကဇာတိရရင်ကြောင်းသားပါအခုတက်ရှိရေဦးမှာနေပါတယ်ဟုတ်ကဲ့ကျွန်တော်တခါကျွန်တော်ငိမ့်စားရေတက်ကြကြည့်ပေါ့ခင်ဗျာဟုတ်ကဲ့ကျွန်တော်နည်းနည်းရေတက်ဖွဲအသက်60ပြည့်တို့နှစ်တောင်40တောင်ထားဆောင်တော့ကျွန်တော်အပြင်ကိုရောက်ပါတယ်ပေစဲစားတခါမှတရားစကားနဲ့မဝင်ဘူးပါဘူးတခါမှတရားမထိုင်ခဲ့ဘူးပါဘူးကျွန်တော်အလုပ်ကလည်းရဲအလုပ်လုပ်ခဲ့တာကျွန်တော်ရဲပြီးပြီကျွန်တော်သားသမီးကျွန်တော်မိတွေနဲ့ပျော်ပါမြူးတူးနေတာအဲကျွန်တော်အမိတ်ဆွေတွေရဲ့ယေရှုကြောင့်အခုလိုတေဦးဆရာတော်ဖရာကြီးရဲ့တရားစကားမှာကျွန်တော်လာရောက်ပြီးတရားပြင်တယ်ကြောက်ပါလေ။နားမှာလည်းကတည်းကဟာမပြင်းရဘူးမလှုပ်ရဘူးကျွန်တော်တခါမှတရားမထိုင်ဘူးကျွန်တော်ယူသားစားဝခဏပါခင်ဗျာ။ဟုတ်ပါတယ်ပြောတော့ဟုတ်ကဲ့တပည့်တော်အနေနဲ့အဲ့တော့စပြီးထိုင်လိုက်တဲ့အခါကျတော့ဘုရားဆုံးဆရာပြောတယ်လို့ပါပဲ။အိန္ဒရိယတိတော်တန်ဝါဒအိန္ဒရိအခြေခံဖောင်ဒေးရှင်းအုပ်မြစ်ကတကယ့်ကိုအရေးကြီးပါတယ်ကျွန်တော်တပည့်တော်အဲတပည့်တော်ခု15မိနစ်ပြီးအောင်မထိုင်နိုင်ဘူးပထမဘာကြောင့်မထိုင်နိုင်လို့တပည့်တော်ထိုင်တာလွယ်မနေတာအဲ့ဒါနဲ့တပည့်တော်တင်တန်းပြုတ်တဲ့အချိန်မှာဆရာရှိကိုလာပြီးတော့မှဆရာကြီးကျွန်တော်ထိုင်နိုင်ဘူးဘယ်လိုထိုင်ရလဲဆိုတော့ဆရာကဘာအတန်လဲဆိုတော့တဖက်ချက်ကလေးပြလိုက်ပါတယ်အဲ့တော့ခြေဘွားရဲ့နေပုံအဒီချိတ်ထားတဲ့ခြေတော်ရဲ့နေပုံအဲ့ဒီလိုတွေပြရတဲ့အတွက်ဆရာကျွန်တော်နောက်တစ်ခါထိုင်တဲ့အခါမှာကျွန်တော်တော်တော်ထိုင်နိုင်သွားပါတယ်ကိုကိုကိုလည်းအာအတင်သွားတယ်အဲ့လိုထိုင်ရင်ထိုင်ရင်လည်းဒီတောင့်တယ်တင်းတယ်ပူတယ်ကြိုက်တယ်နားတယ်တွေဖြစ်လာပါတယ်ဖြစ်လာပေမဲ့တို့အဲငါသမီးတွေကအဖေသွားဆိုပြီးတော့ငါသမီးတွေမျက်နှာပြက်နေမယ်ဟာငါအန်ကျိတ်ခံပဲဟာငါယောက်ျားငါတိုက်ပွဲဝင်လာတာဆိုတော့စိတ်တည်နဲ့အာတင်းပြီးတေချင်းကိုရင်ဆိုင်မယ်ဆိုတော့အဆုံးအထိဆာနာနဲ့ကျွန်တော်တပည့်တော်ကြင့်ကြံတဲ့အခါမှာအဲ့ဒီဝေဒနာတွေဟာတက်တာသွားပါတယ်အဲကြောင့်မို့လို့ယုံတယ်ယုံကြည်ပါတယ်အားတယ်ကိုးပါတယ်တကယ့်ကိုပဲကောင်းမှန်မှန်ပါတယ်အဲကြောင့်မို့လို့အဓိကဆိုလိုရင်ကတော့ဟိုတရားချစ်ခင်တူတော်စင်ယောဂီဝင်အပေါင်းတွေကိုပြောတင်တာကလွယ်လည်လေးပဲဟိုဆရာမပြရင်ငပိဗုဒ္ဓတော်နီးမကြဘူးဆိုတော့အခြေခံဖောင်ဒေးရှင်းမမှန်ရင်ဆိုတော့တကယ်ကိုမှန်ပါတယ်အဲကြောင့်မို့ခုဖောင်ဒေးရှင်းမှန်တော့အောင်ဆရာပြခဲ့တဲ့ကာအင်ဒရီဟွာဒီကြောင့်နော်မှန်ပုံစံမှန်သွားလို့ကြာကြာထိုင်နိုင်တယ်ကြာကြာထိုင်နိုင်တဲ့အတွက်ဒီယောဂဝေဒနာခံစားချက်တွေကိုပြောင်းအောင်လေနော်ခွာပြုတ်နိုင်ပဲမနေ့ကထိုင်ခဲ့တဲ့နေရာမှာလို့ပြန်ပြည့်စင်တော့ပေါက်ပါတယ်ဟိုမနှုတ်တာနှုတ်တည်းဒုက္ခနှုတ်တည်းဆိုပဲဒုက္ခတွေအမတိဖုံးကျင်နေပြီးကြိုက်ခဲနေပြီးဒဲတော်ဝင်ကိုပြင်တာခုနတော့ပဲဟာငါသမီးတွေမျက်နှာပြက်နေမယ်ငါယောက်ျားတင်းထားတေဂါမတိဒဲဂါမလည်းဒဲပြီးကိုအမတာတင်းပြီးအကျိုးတွေပဲကိုပြက်ပြီးတော့ကိုထင်းနေတာပါအဲ့တော့ဆရာရဲ့ဆုံးပါရဩဝါဒဆရာရဲ့စကားတွေကနားထဲကိုဝင်လာတဲ့အခါမှာဝေဒနာဟူရှုဝေဒနာဟူရှုအဲအဲ့တို့ထွက်တဲ့ဒီရက်နေဝင်လေးတွေကြည့်တော့နောက်ဆုံးတော့ဘုတ်တူနဲ့လူရင်ရှည်တဲ့ထွက်တဲ့လို့တက်တာသွားပါတယ်ကောင်းပါတယ်တကယ့်ကိုကောင်းပါတယ်ဆက်တဲ့ပြီးတဲ့ခဏဒုတိယနေ့ပဲရှိပေးပြီနဲ့ကိုယ့်ရဲ့မြောက်နေ့အထိပြီးဆုံးအောင်ကျွန်တော်မပြန်မဲတက်ပါမယ်လို့ခတိပေးပါတယ်ဆရာခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်โอเคป่ะ